NGO ဆိုရကိုဒီဝင်ဝေးရလန်းတစ်ခုအနေနဲ့အစိုးရအနေနဲ့ရည်တည်ဖို့ဒီကိစ္စတွေအားလုံးကိုကျွန်တော်အများကြီးပြောပါတယ်ပြောချင်တာကကျွန်တော်တို့ဒီဒေါ်လာရေးကာလဖြစ်တဲ့အတွက်ဒေါ်လာရေးကာလမှာ NGO အစိုးရကိုပဲဇက်တိုက်ဇက်တိုက်ထောက်ခံဖို့ကိစ္စတွေကျွန်တော်အများကြီးပြောပါတယ်အဓိကကတော့ပြောချင်တာကကျွန်တော်ပြောနေတဲ့အတိုင်းပဲဒီခြားရထက်ကြီးကလဲနေပြီးသားပါဒီလေနေတဲ့အလွန်အန္တရာယ်ချားရဟတ်ကြီးကိုကျွန်တော်တို့တွေကရက်တန်အောင်ဘယ်သူပဲလှုပ်လှုပ်ရက်တန်တဲ့လူပဲအန္တရာယ်ရှိသွားမှာအဲ့ဒီချားရဟတ်ကြီးလေနေတာကိုဒုတ်ချောင်းထိုးပြီးတော့လဲဖို့လို့အိတ်ဒုတ်ချောင်းကျိုးသွားမှာပါတို့တော့လေကျွန်တော်တို့ကသွားတဲ့နေရာမှာမိုက်ဆက်လေးတွေရတော့အပြောင်းလဲရှိဖို့လိုအပ်ပါတယ်အဲ့ဒါကြောင့်ဂျပန်အရှေ့မင်းသမီးမာကိုပေါ့နော်သူရဲ့ဒီမိုက်ဆက်နေနဲ့သူတာမန်ရတ္တာတယောက်ကိုသူလက်ထက်လိုက်တဲ့အချိန်မှာသူရဲ့သူရရှိနေတဲ့ဒီအဆောင်ရောင်များအားလုံးကိုဆွလို့ပြီးချမ်းသာကြွယ်ဝမှုများဒီကိုကိုဆွလို့ပြီးတော့သူတာမန်ရတာဘဝနဲ့ဒီ one bedroom ဆိုတဲ့ဒီအခန်းကြီးချင်းလေးမှာပြောင်းနေတဲ့သူရဲ့ mindset စဉ်းစားပုံလေးတွေကိုကျွန်တော်ပြောတာပါ mindset ဆိုတာအများအပြားပုံမှန်စဉ်းစားနေတဲ့အတွေ့အခေါ်တွေစိတ်နေစိတ်ထားတွေပြောချင်တာပါအဲ့တော့ကျွန်တော်တို့ဒါ mindset တွေအားလုံးပြောင်းထားပြီးသားပါကျွန်တော်တို့ mindset ဟာလူလူချင်းတရားမျှတမှုရှိတဲ့ဒီဒီမိုစီစနစ်ကြီးကိုကျွန်တော်တို့ကပြုပြင်ပြောင်းလဲဖို့သွားနေတာအဲ့ဒီစနစ်ကြီးကိုသွားဖို့အတွက်ကျွန်တော်ဒီစနစ်ကြီးကနေပြီးတော့ဆန့်ကျင်နေတဲ့ဘယ်သူကမဆိုကျွန်တော်တို့ကဆန့်ကျင်မယ်ဆိုတဲ့အတွေ့အခေါ်ကနေပြီးတော့တာယာသောလူပေါင်းကိုတိဆောက်ဖို့သွားနေတာအဲ့ဒီသွားနေတဲ့နေရာမှာကျွန်တော်တို့လမ်းကြောင်းတွေမှန်ကန်နေတဲ့အတွက်ကျွန်တော်တို့အစိုးရအန်ယူဂျီအစိုးရကမှန်မှန်ကန်ကန်ရှောင်လန်းနေတဲ့အတွက်နိုင်ငံတကာမှာလည်းအထူးသဖြင့်ဒီအာဆီယံနိုင်ငံတွေမှာလည်းဒါကျွန်တော်တို့ရဲ့ထောက်ခံမှုတွေရလာတာပေါ့အမေဒီနေရာမှာဒီပြောစရာရှိတာကဒီနိုင်ငံတကာကသွားနေတယ်စဉ်းစားနေတာကသူနိုင်ငံတကာအခင်းကျင်းရအခုဆိုရင်ဒါကဘာကြီးပေါ့နော်ကဘာကြီးမှာဒီရာသီဥတုပြင်ပြောင်းလဲမှုဖြစ်ပြီးတော့ဒီအရေးပေါ်အနေထားကိုကဘာကောင်းဆောင်နေရဆွေးနွေးနေတယ်ဒါပေမဲ့လည်းအဲ့လောက်အရေးပေါ်ဖြစ်နေတာဟာကိုဒီပဲရစ်ပြည်ပြသဘောတူစာချုပ်ကနေပြီးတော့သမရဒီအမေရိကန်သမရဟောင်တွန်နဲ့ထွန်ကနှုတ်ထွက်သွားတဲ့အတွက်မနေ့ကအမေရိကန်သမ္မတဂျိုးဘိုင်ဒန်ကအဲ့ဒီကိစ္စကိုကမ္ဘာကြီးကိုတောင်းပန်သွားတယ်။သူရဲ့အရင်အစိုးရကဒီလောက်အရေးပေါ်ဖြစ်နေတဲ့အချိန်မှာနှုတ်ထွက်သွားတဲ့အတွက်သူတောင်းပန်ပါတယ်ဆိုပြီးတော့ကမ္ဘာကြီးကိုလူသူချင်းကြတောင်းပန်သွားတယ်။မှားခဲ့တဲ့ကိစ္စကိုမှားတာကိုမှားတယ်ပဲပြောရမှာပဲ။အဲ့တော့ကျွန်တော်တို့သွားနေတဲ့လမ်းကြောင်းကြီးအလွန်အမတန်မှန်ကန်တဲ့လမ်းကြောင်းကိုသွားနေတာ။ပြည်သူတွေဖြစ်ချင်တဲ့အတိုင်းဘရုံနိုင်ပါလေကျွန်တော်တို့ဒီအစားတွေနိုင်နေပြီသားဘာဖြစ်လို့လဲကျွန်တော်တို့စိတ်တက်တွေမှန်နေတဲ့အတွက်အစားတွေကနိုင်နေပြီသားပါအဲ့တော့ဒီဘေးရီဂျစ်ဆန်ကိစ္စကလည်းမနေ့ကလည်းကျွန်တော်ပြောပါတယ်အမေရိကန်ကသူ့နိုင်ငံသားတယောက်ကိုဖမ်းပြီးဆိုသူ့နိုင်ငံသားတယောက်ကိုလွတ်မြောက်အောင်လုပ်ဖို့အတွက်သူ့မှာလုပ်ရမယ့်နည်းလမ်းတွေအမေရိကန်အစိုးရရဲ့တာဝန်ဝတ္တရားဖြစ်တဲ့အတွက်အဲ့ဒီကိစ္စအတွက်ပဲလာတာပါအဓိကကတော့အပေးယူလာလို့ပါလိမ့်မယ်အင်းဒီယာမှာအမေရိကန်အစိုးရအနေနဲ့မလုပ်ဘဲနဲ့ဒူဒူဒီတခြားနိုင်ငံတွေဒီလူသားချင်းစာနာမှုအကူအညီများကိစ္စရတယ်အယက်သားပုံစံနဲ့ဒါဝင်ရောက်တဲ့ကိစ္စပါဒါကြောင့်ဒီအမေရိကန်အစိုးရကအထူးသတိထားပါတယ်သူတို့ဒီအစိုးရအနေနဲ့တာဝန်ရှိတဲ့လူတွေလာတာမဟုတ်တဲ့အတွက်ဒီစစ်ကောင်စီကိုအတိအမှတ်ပြုတာလည်းမဟုတ်တဲ့ပုံစံနဲ့ဒါသူကပြောဆိုသွားတာဆိုလိုချင်တာကရိုးရိုးလေးပြောရရင်အာသူတို့ဒီအရသာပုံစံနဲ့ချင်းကပ်ပြီးတော့အဓိကသူ့နိုင်ငံသားကိစ္စကိုလွတ်ဖို့ပါပဲ။ဒါကြောင့်အမေရိကန်နိုင်ငံဟာသူ့နိုင်ငံသားတရားရဲ့အသက်ကိုအရေးကြီးတယ်။အဲ့ဒါကိုသိတဲ့ဒီဂျွန်မိုက်ချင်းကြီးများကလည်းဒါကြောင့်ဖန်လာတာအပေးယူလို့ဘူးဂျပန်လည်းအလိုပဲအပေးယူလို့ရတယ်။အဲ့တော့အဲ့ဒါလည်းအမေရိကန်နိုင်ငံကိုကျွန်တော်တို့အပြစ်ပြောစရာမရှိပါဘူး။ဒါတော့သူ့နိုင်ငံသားကိစ္စအတွက်ဒါသူတို့လုပ်နိုင်တဲ့နည်းလမ်းကလုပ်တာ။ကျွန်တော်တို့ကဘယ်သူ့ကိုမှအပြစ်ပြောစရာမရှိဘူး။ကျွန်တော်တို့လိုအပ်တဲ့အကူအညီရကျွန်တော်တို့လိုချင်တာကိုအကူအညီပေးဖို့အထောက်ပံ့ပေးဖို့ကမ္ဘာကြီးမှာပေါ့အခုဆိုရင်ကျွန်တော်တို့ဒီကမ္ဘာနိုင်ငံခေါင်းဆောင်တွေကျွန်တော်တို့ဒီဂလက်စကိုမြို့မှာရောက်နေကြပြီသူတို့ဒီ silence စီးပွဲတွေလုပ်နေကြပြီအဲ့ဒီအချိန်မှာသူတို့ဒီအစည်းအဝေးပွဲတွေကိုဆက်လက်ပြီးတော့လှုပ်ဆောင်ပေးကြဖို့ပဲလိုတာကျွန်တော်တို့အကြောင်းတွေလည်းပြောလာမှာပဲဒါပေမဲ့သူတို့အားလုံးဒီနေ့ဒီစဉ်းစားနေတဲ့ပုံစံကဒီကျွန်တော်တို့ကဒီဘေးရီဂျစ်ဆန်လာတဲ့အတွက်စိတ်ပြတ်နေတဲ့ပုံစံနေနဲ့အများကြီးပြောနေတာကိုကျွန်တော်ကြားရတယ်။ကျွန်တော်အပြင်ကဘာမှစိတ်ပြတ်စရာမရှိဘူး။ဘာမှစိတ်ပြတ်စရာမရှိဘူး။ကျွန်တော်တို့ NUG ကိုထောက်ခံတာထောက်ခံတာပဲ။ဒီကိစ္စကဒီကိစ္စပဲ။ဘာမှမဆိုင်ဘူး။
ဒါပေမဲ့ငါနဲ့မတူငါရန်သူပုံစံနဲ့စဉ်းစားပုံနဲ့ကဘာကြီးကသွားရလို့မရပါဘူးဒါကိုကျွန်တော်ဆိုလိုတာပါဟိုဒီလိုပုံစံနဲ့ဒီနောက်ဘေးရချင်ဆိုတဲ့လူကလည်းအမှန်တရားကိုတကယ်ပြောတဲ့လူဘာလို့လဲသူနဲ့တကယ်လို့တွေ့ဆုံခွင့်ပေးတဲ့ဆိုရင် तू ဘာပြန်ပြောမလဲကျွန်တော်တို့ကြားရမှာပါဘာလို့လဲဒီကျိုးပိုင်ရှင်ကြီးများကဒီကုလသမဂ္ဂကိုလည်းတွေ့ခွင့်မပေးတာဘူးလေအဲ့တော့ तू တို့တွေ့တဲ့အချိန်မှာ तू ဘာပြောမလဲကျွန်တော်တို့သိရတာပေါ့ပြောချင်တာကတန်ရေးတမန်ရေးကိစ္စကတော့ဘယင်းနေခစ်တယ်ကရှိပြီးသားပါအဲ့ဒါနဲ့အဲ့လိုသကားသားပြောလိုက်တာနဲ့အသိမဲ့ပြူတာနဲ့ထောက်ခံတယ်နဲ့ဘာမှမဆိုင်ပါဘူးနောက်ပြတော့ဒါဒီအစိုးရကိုစားလာတာလည်းမဟုတ်ပါဘူးဒါသူတို့ကိစ္စသူတို့လုပ်တာပါပြောချင်တာကကျွန်တော်တို့ကပေါ်လီကယ်ဒက်လော့မဖြစ်ပါဘူးပေါ်တီကယ်ဒက်လော့မဖြစ်ပါဘူးဒီတကယ်လို့ပေါ်တီကယ်ဒက်လော့ဖြစ်တယ်လို့ပြောရမယ်ဆိုရင်လေသူသူဒီစစ်ကောင်စီဘက်ကဒီမတွေ့လို့ညင်းတာပဲလေအဲ့ဒါကိုသူတို့ဖွင့်ချင်တဲ့သဘောနဲ့သွားတာလည်းဖြစ်မှာပေါ့ဒါပေမဲ့ဘယ်လိုပဲပြောပြောသူတို့လို့သူတို့လောက်တာပါဒါပေမဲ့ကျွန်တော်တို့တော်လိုင်းရုပ်ကိုဘာမှမထိခိုက်ပါဘူးကျွန်တော်တို့တော်လိုင်းရုပ်ကိုပို့ပြီးတော့တွန်းအားဖြစ်စင်မှာဘေးရီဂျင်ဆန်ကခီးစင်ဒီကျွန်တော်တို့ NUG အစိုးရတို့ပို့ပြီးတွန်းအားဖြစ်စင်မှာအဲ့ဒါကိုကျွန်တော်တို့ပြည်သူတွေပြည်ပဝါယုံကြည်ဖို့လိုတယ်ကျွန်တော်တို့အတွက်သွားလာကျွန်တော်တို့အတွက်ပဲဖြစ်ရမှာဆိုတာကိုအမြဲတမ်းယုံကြည်ထားဖို့လိုအပ်တယ်ပြောချင်တာကသူတို့လုပ်ကြမြလုပ်ရသည်ကျွန်တော်တို့ဘက်ကယက်တီပြီးသွားမှာပါဒါကြောင့်အဲ့ဒီကိစ္စလေးကိုကျွန်တော်အဲ့လိုပဲပြောချင်တယ်ပြီးတော့ NUG အစိုးရအနေနဲ့လည်းတချို့ကိစ္စရများကိုပြပြသွားသားပြောစရာရှိတာတွေပြောရမယ်ပြောချင်တာကဒီ mindset တွေပြောင်းဖို့လိုအပ်တယ်အစိုးရ NUG အစိုးရအဖွဲ့ဝင်များကပြည်သူများဘာလို့မဆိုကျွန်တော်ကအစပေါ့ကျွန်တော်လဲကျွန်တော် mindset တွေဒီကျွန်တော်လဲကျွန်တော် mindset တွေကိုကျွန်တော်လဲအများကြီးပြောင်းလဲဖို့ကြိုးစားနေရတယ်ပြောချင်တာက energy အစိုးရကပြည်သူတွေကိုအများကြီးစဉ်းစားဖို့လိုအပ်တယ်အဓိကကျွန်တော်ပြောနေတဲ့နေရာမှာကျွန်တော်ဒါကိုဘာကြောင့်ထပ်ပြီးထောက်ပြရလဲဆိုရင်ကျွန်တော်တို့ဒီနီးမှန်လမ်းမှန်နဲ့တော်လိုက်ရေကိုသွားမှာ emotion နဲ့သွားလို့မရဘူးဥပမာဒီဥပမာကျွန်တော်ဒါပြပြသားသားပြောမယ်မနေ့ကလည်းကျွန်တော်ပြောပြီးသားဟိုတနေ့ကမင်္ဂလာပါခင်ဗျဟိုတနေ့ကဘတ်စကားတွေဘုံခွဲတဲ့ကိစ္စကျွန်တော်လုံးဝမထောက်ခံပါဘူးအယက်သားနဲ့ပြကိစ္စကိုစီးပွားရေးအရာလောက်တာကျွန်တော်လက်ခံတယ်ဒါသူတို့အကြောင်းပြချက်ဒါပေမဲ့အယက်သားပါတဲ့တာမန်ပြည်သူတွေတွားတဲ့နေရာကိုလုံးလုံးမရပါဘူးဒါတွေကပါပါလေးနဲ့နောက်တစ်ဆင့်ကိုရောက်သွားနိုင်တယ်အဲ့ဒါမျိုးကိစ္စကိုကျွန်တော်တို့လုံးဝထောက်ခံလို့မရပါဘူးဘယ်သူကပဲလှုပ်လှုပ်ဒါပေမဲ့ဒီမှာပြောစရာရှိတယ်သူတို့ဘက်ကလှုပ်တာလည်းဖြစ်နိုင်တယ်သူတို့ဘက်ကလူတွေကလည်းဒါမျိုးလှုပ်ပြီးတော့ကျွန်တော်တို့ကိုထောင်ချောက်ဆင်တာဖြစ်နိုင်တယ်အထူးဒါသတိထားမှာကျွန်တော်တို့ဒီမှန်မှန်ကန်ကန်ရက်တည်ပြီးအယက်သားပြစ်မှတ်ကိုဘယ်လိုမှထိမရဘူးစီးပွားရေးရပြစ်မှတ်လုပ်တယ်ဆိုတာစီးပွားရေးရမကျေနပ်တာတက္ကန်တာဒါပေမဲ့အယက်သားနဲ့ဆိုင်တဲ့သူ့ရဲ့စီးပွားရေးလုပ်ငန်းဘယ်သူစီးပွားရေးလုပ်ငန်းပြအကြောင်းပြလို့မရပါဘူးဒါဒီအလွန်အမတန်ဒီပပလေးနဲ့ဒါဟိုဘက်ကိုရောက်သွားမယ့်ကိစ္စဒါမျိုးတွေပေါ့ပြီးတော့ပြောဆိုနေတာတွေဆဲဆိုနေတာတွေရုပ်ရင်းဆန္ဒပြောတာတွေလက်မခံပါဘူးအဲ့လိုမျိုးပြောဆိုနေတဲ့လူမျိုးကနေဟိုဘက်အမုန်းကနေဒီဘက်အမုန်းကိုလာပြောတာမျိုးလည်းလက်မခံပါဘူးဒါပေမဲ့အဲ့လိုမျိုးသွားတဲ့မှန်မှန်ကန်ကန်နဲ့သွားတဲ့နေရာမှာကျွန်တော်တို့ NUG အစိုးရနဲ့တာဝန်ရှိသူများသည် distance မှာနေဖို့လိုအပ်တယ်အထူးသတိထားပါကျွန်တော်တို့ဒီနိုင်ငံကျွန်တော်တို့ကိုချွတ်တော့ဘောကိုရက်တည်ပြီးတော့ကိုယုံကြည်ချက်နဲ့ကိုသွားနေတာမဟုတ်ဘူးနိုင်ငံကအဆိုင်ဝိုင်းကနေတန်ရေးတမန်ရေးစီးပွားရေးဖိအားမျိုးစုံနဲ့သွားနေတဲ့အခါမှာနိုင်ငံနိုင်ငံမှာအမည်မျိုးစုံရှိတယ်ပြောဆိုတဲ့လူတွေမျိုးစုံရှိတယ်မီဒီယာမျိုးစုံရှိတယ်လက်ဝဲရေးမီဒီယာတွေလက်ရာရေးမီဒီယာတွေပြောစရာတွေအများကြီးရှိတယ်သူအမေရိကန်နိုင်ငံမှာဆိုတာလက်ဒီ Fox News ဆိုတာအမေရိကန်သမ္မတဒေါ်နယ်ထရန့်ကြီးဘက်ကပဲတခြားဘူးတွေရက်တည်နေတယ်ဒိုနီလကောင်ပဲ CNN တို့ CNN တို့ ABC တို့ဆိုရင်လည်းဒါဒီမိုကရက်ဘက်ကအဲ့တော့ပြောချင်တာချင်းမတူဘူးမတူတဲ့အခါမှာယူသုံးလိုက်တဲ့လူတွေကတွေးလာတဲ့အခါကျရင်ဒါကျွန်တော်တို့အတွက်ဒီပြောစရာဖြစ်နေတယ်ကပြောချင်တာကကျွန်တော်တို့ NUG အစိုးရကိုဒီအနေနဲ့ကတော့ဒါတွေကိုအထူးသတိထားဖို့လိုရတယ် principle ပေါ်မှာယက်တည်ရမယ် move ပေါ်မှာယက်တည်ရမယ် democracy ပေါ်မှာယက်တည်ရမယ်ဒီအချက်တွေပေါ်ကနေပဲကျွန်တော်တို့သွားမှာပြောချင်တာကသူတို့ဘက်ကအဲ့ဒီအားနဲ့ချက်တွေယူပြီးဖန်တီးလိုက်မယ်ထန်တလန်ကိစ္စပေါ့နော်ထန်တလန်ကိစ္စကတော့ကဘာကြီးကလက်မခံပါဘူးဘယ်သူမှလက်မခံပါဘူးဒေါက်တာဆဆာအင်တာဗျူးတစ်ခုမှာပြောထားသလိုပဲလုံးဝလက်မခံပါဘူးအထူးသဖြင့်ဒီလူနည်းစုဘာသာဝင်များအများစုရှိတဲ့နေရာကိုအများစုကလုပ်တဲ့ပုံစံမျိုးနဲ့မြန်မာနိုင်ငံမှာဖြစ်ခဲ့တာမျိုးဖြစ်တဲ့အတွက်ဒေါက်တာဆဆာကိုယ်တိုင်ပြောတဲ့အတွက်ကမ္ဘာကြီးကလုံးဝလက်မခံပါဘူး။ဘာဖြစ်လို့လဲအယက်သားပြည်သူတွေ
ရက်သားအိုးအိမ်ကြီးဒါဒီစိတ်ရာဇဝမှုပါပြောချင်တာကဒီစိတ်ရာဇဝမှုဖြစ်တဲ့အတွက်ဘယ်သူမှလက်မခံပါဘူးဒါပေမဲ့ပြောဖို့ကျွန်တော်တို့ခက်နေတာကဒီစိတ်ရာဇဝမှုကျူးလွန်နေဆိုတာကျူးလွန်တာပြီးသားကျွန်တော်စိုက်တာကျူးလွန်တာလို့ဆက်ကျူးလွန်တာပြီးတော့ဒီလူတွေကပဲမကြောက်မရွံ့တဲ့ကဘာကြီးမှထပ်ပြီးတော့တကဘာလုံးကိုဆန့်ကျင်ပြီးတော့အာနာထက်သိမ်းတာလေပြီးတော့အခုထိပြည်သူတွေကိုဆက်လုံနေတာလေဒါကြောင့်ဒါကိုဘလို့တားရမယ်ဆိုတော့တောင်းနေတဲ့လမ်းကြောင်းမတူဘူးသူတို့ဒီလုပ်ပြီးသားဖြစ်တဲ့ကိစ္စဆက်လုံနေတာဒါပေမဲ့ဒါကိုဘလို့တားရမယ်ဆိုတော့လမ်းကြောင်းရအောင်အန်ယူဂျီအစိုးရကနေပြီးတော့ကျွန်တော်တို့ဒီတနိုင်ငံလုံးအတိုင်းအတာနဲ့ပြည်သူများကနေဒီစုပေါင်းပြီးချီတက်နေတာလေအဲ့တော့ချီတက်နေတဲ့နေရာမှာကျွန်တော်တို့ဒီစံကိုတော့ကင်ထားရမှာ principle ကိုကင်ထားရမယ် value ကိုကင်ထားရမှာအဲ့တော့သူတို့ဘက်ကလောက်တာမျိုးတွေဖြစ်ဖို့အသေးစားသလောက်ရှိတယ်ဒါကြောင့်သူတို့ဘက်တဲ့လောက်တာမျိုးဟာအားလုံးကိုပြောချင်တာကတော့ကျွန်တော်ဘတ်စကားကိစ္စကိုပြောတာနော်ထန်တလန်မဟုတ်ဘူးဘတ်စကားကိစ္စကိုပြောတာသူတို့ဘက်ကလောက်တာဖြစ်ဖို့များတယ်သူတို့ဘက်ကလောက်တာမျိုးဆိုရင်လည်းကျွန်တော်တို့ဘက်ကအားမပေးဖို့လိုတယ်ကျွန်တော်တို့ဒါမျိုးကိစ္စကိုလုံးဝဆက်ကျင်နေဆိုပြီးတော့အားလုံးတပြိုင်တည်းယက်တည်ရမှာထန်တလန်ကိစ္စကတော့သိကြပါတယ်သူတို့ဘက်ကလောက်တာဒါသိကြတယ်ဒါဘယ်သူမှဒါမြင်စရာအကြောင်းမရှိဘူးသူတို့တွေအမြဲတမ်းဒီပြောခဲ့တာတွေပဲဒါမှမဟုတ်ကျွန်တော်တို့ဘယ်သူမှလက်မခံဘူးကဘာကြီးရယ်လက်မခံပါဘူးဒီသာလုံးအင်အားတွေရဟတ်ရင်နေနဲ့အမြောက်တွေဆိုတော့သူတို့လက်ထက်မှာပဲရှိတယ်ကျွန်တော်တို့ကလေးငယ်များကဒီသလုံးတို့လက်လက်တွေပဲရှိတာအမြောက်လည်းမရှိပါဘူးအဲ့တော့ကျွန်တော်တို့ကလေးငယ်များကလည်းဘယ်လိုမှသူမိဘအိမ်တွေသူ့အိမ်တွေကိုသူမြတ်မီးရှို့စရာအကြောင်းကိုမရှိဘူးဒါရခိုင်ကိစ္စလိုပဲဒါဒိဋ္ဌိယုတ်တိမရှိတဲ့ကိစ္စသူတို့ဘက်ကလောက်တာဒါမဲ့အဲ့ဒီသူတို့ဘက်ကလှုပ်လာဖြစ်တဲ့အတွက်လည်းကဘာကြီးကလည်းဒီကိစ္စကိုသိတယ်သက်ဆိုင်ရာလည်းပြောတယ်သို့တော်လည်းကျွန်တော်တို့ဘက်ကလည်းမှန်မှန်ကန်ကန် principle ဘဝကနေသွားဖို့လိုတာသေချာတာတစ်ခုဒီကျွန်တော်တို့ဒီအောင်မြင်နေတာကျွန်တော်တို့အောင်မြင်လာတဲ့အမျှသူတို့ဒီကနာတော့ spook ပေါ့နော်အသိစိတ်6တို့လို့သူတို့6လာကမှာသူတို့နှမျိုးစုံနဲ့ကြိုးစားမှာပြောချင်တာကကျွန်တော်တို့ရဲ့စီလုံးညီမှုကိုအင်အားကိုသူတို့နှမျိုးစုံနဲ့ထိုးခွဲဖို့နေရာမှာအထူးသတိထားမှာကိစ္စတစ်ချက်ကတယောက်တစ်ပေါက်လုံးလို့မရဘူးအဲ့လိုအမှန်တန်ရေးကြည့်တယ်တယောက်တစ်ပေါက်လုံးလို့မရဘူးဆက်ထရန်ကွန်မန်းဆိုတဲ့ဘဟုကနေတဆင့်စီလုံးညီညွတ်စွာနဲ့စနစ်တကျ view ဟာရှိရှိအတိတ်ပဲရှိရှိသွားဖို့လိုအပ်တာအဲ့တော့ကျွန်တော်တို့ဒီမှုလို့ပေါက်လာတဲ့အတွက်လူတိုင်းလူတိုင်းလွတ်လပ်စွာဆန္ဒပြလို့ရတယ်လွတ်လပ်စွာသဘောထားထုတ်ပြောလို့ရတယ်အခုဆိုလေဦးကျွန်တော်တို့ COP 26ဖြစ်နေတယ်ဒီအစိုးရအဖွဲ့ဝင်တွေက activist တွေကအထက်တွေမှာအစည်းအဝေးတွေမျိုးစုံလုပ်နေတယ်ဒီမနေ့ဆိုရင် Greta Lee နဲ့ကျွန်တော်တို့ဒီအရှင်မင်းသားရဲ့ခြားရဲ့သား William မင်းသားနဲ့ပါစကားပြောတာတွေအတူတူပြောတာတွေသူတို့ပူးပေါင်းလုပ်နေတာရှိတယ်အပြင်မှာလည်းဆန္ဒပြနေတယ်ပြည်သူတွေကတော့ဆန္ဒပြနေအောင်ပါပဲဒါကြောင့်ဒီမိုဒီစနစ်မှာပြည်သူတွေရဲ့ဆန္ဒတွေကိုပြည်သူတွေကထုတ်ပြောပြနေအောင်ပါပဲအဲ့ဒါကလက်နဲ့မပါသောဆန္ဒပြမှုလက်နဲ့ပါလာတဲ့ဆန္ဒပြမှုကတရားတော်ဘောက်လို့လို့မရဘူးခင်ဗျာ cost and benefit ကိုအသေးချာထည့်စင်စားဖို့လိုအပ်တယ် cost and benefit ရှိပါတယ်အဲ့ဒီရလာမယ်ပေးဆက်ရမယ်တန်ဖိုးနဲ့ရလာမယ်အကျိုးကျေးဇူးကိုချင့်ချိန်မိမာသားလင်သေချာစင်စားပြီးစနစ်တကျ view ဟာကြကြနိုင်ငံတကာစံချိန်စံညွှန်းများနဲ့အတူလှုပ်ဆောင်ဖို့လိုအပ်တယ်မနေ့ကကျွန်တော် live မှာကျွန်တော်ပြောထားသလိုပဲအမေရိကန်နိုင်ငံတော်ဒီဒရုန်းကနေပြီးတော့အာဖဂန်နိစံနိုင်ငံမှာသူတို့လူချင်းနဲ့ရန်သူကိုပြစ်တဲ့အချိန်မှာရပ်သားတွေသေဆုံးနေဆိုပြီးတော့စစ်ရာဇဝတ်ကျူးလွန်နေဆိုပြီးတော့အဆုတ်ဆွဲခံလိုက်ရတဲ့အခါမှာ ICC ကတရားရုံးဆွဲတက်မယ်လို့ပြောတဲ့အချိန်မှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကစိတ်ဆိုးပြီးဒေါ်နယ်ထရန့်ကစိတ်ဆိုးပြီး ICC ကနှုတ်ထွက်ခဲ့ဘူးတယ်အမေရိကန်လိုနိုင်ငံတော်အဆုတ်ဆွဲခံရတယ်ကျွန်တော်တို့ဒီတူချင်းဆန္ဒအရာကျွန်တော်တို့ဒီဆန္ဒပေါ်ထုတ်နေတာဒါအရင်အတန်ကောင်းတယ်ဒါပေမဲ့လက်နက်နဲ့ထုတ်လာတဲ့ကိစ္စမျိုးကမတူပါဘူးလက်နက်ကင်တာပါအဲ့တော့လက်နက်နဲ့ဖြစ်လာတဲ့ကိစ္စရများသည်တယောက်တစ်ပေါက်ကိုထင်ရကိုလုံနေလို့မရဘူးတယောက်တစ်ပေါက်အားပေးနေလို့လည်းမရဘူးဒါကြောင့်ကျွန်တော်တို့ဒီ NUG အစိုးရအောက်ကနေပဲသွားတင်တာ NUG အစိုးရအောက်ကနေ NUG အစိုးရဝန်ကြီးဌာနတစ်ဆင့်ကနေပဲသွားတင်တာကျွန်တော်တို့ဒီ NUG အစိုးရကလည်းအဲ့ဒါကိုသေချာညီနိုင်ဆွေးနွေးထိန်းចောင်းဖို့လိုအပ်တာကျွန်တော်တို့ဒီကျွန်တော်တို့ဒီ NUG အစိုးရကိုကျွန်တော်တို့ဒီအစိုးရဆိုတာတာဝန်ယူမှုတာဝန်ခံမှုရှိရပါတယ် NUG အစိုးရဒီမြန်မာနိုင်ငံကိုကျွန်တော်တို့ပြည်သူများကိုစားအုပ်ချုပ်နေတာဖြစ်တဲ့အတွက်မ
မြန်မာနိုင်ငံမှာဖြစ်လာတဲ့ကိစ္စများကိုသက်ဆိုင်ရာတာဝန်ရှိသူများကတာဝန်ယူတာဝန်ခံမှုရှိဖို့လိုအပ်ပါတယ်ဒါမှကျွန်တော်တို့သွားကျင်တဲ့တာယာတော်ဒီမူစီစနစ်ကိုသွားပါဒါကြောင့်ဒါတွေအားလုံးကိုစနစ်တကျလုပ်ဖို့လိုအပ်ပါတယ်ဒါတွေကိုကျွန်တော်ဘက်ကကျွန်တော်ထောက်ပြချင်တာသူတို့ဘက်ကတော့ညှိမှုစုံနဲ့လုပ်မှာသူတို့ဘက်ကလုပ်တာဒီအားလုံးကတော့ကျွန်တော်တို့ဒီသူတို့လုပ်ရက်ဒီဆိုးလာတာနဲ့ညာကျွန်တော်တို့ဘက်ကအမှန်ကတက်လာမှာပဲလीတို့တော့ကျွန်တော်အဓိကပြောချင်တဲ့ထောက်ပြချင်တဲ့အချက်ကကျွန်တော်တို့ဒီလက်နက်နဲ့ကိစ္စမှာတရားတစ်ပောက်စိတ်ထင်ရလို့လို့မရပါဘူးအတိုင်းအတာတစ်ခုတည်း cost and benefit ကိုတရားတွက်ချက်ဖို့လိုအပ်ပါတယ်ဒါဒီအနာဂတ်မြန်မာနိုင်ငံအတွက်လည်းအလွန်အမတန်အရေးကြီးပါတယ်ဒါပေမဲ့ပြည်သူတွေဟာနီမျိုးစုံနဲ့ resistance လို့ခေါ်တဲ့ spray လိုပဲသွားနေရအောင်မှာလားကျွန်တော်လက်ခံတယ်အပြည့်ဝဒါမျိုးတည်းရှိတယ်ပြည်သူတွေလည်းအောင်မြင်နေတယ်နိုင်ငံတကာအခင်းချင်းကရောပြည်တွင်းအခင်းချင်းများကရော NUG ကဥဆောင်နေတယ်ဒုံဒီကောင်မဲ့ NUG မှာလိုအပ်နေတဲ့ရန်ပုံငွေတွေရှိဖို့လည်းလိုအပ်တယ်အဲ့ဒါတွေအားလုံးဒီပြည်သူများရဲ့တာဝန်ဖြစ်တယ်ပြည်သူများကလည်း NUG ကိုပေးရမှာတို့တော်လေ NUG ကရွေးချယ်တဲ့ပွဲတွေမှာအထူးသတိထားပါမူနဲ့ဆန်ကိုလက်မလို့စေပါနဲ့တနေ့ဒီခိုင်ကကျွန်တော်လွန်ခဲ့တဲ့နှစ်ရက်တုန်းကကျွန်တော် live တစ်ခုမှာပြောခဲ့သလိုပဲအဲ့ဒီစကားလေးကိုပဲကျွန်တော်ပြန်ကိုးကားပါရစေဦးနေဝင်လက်ထက်မှာရှိတဲ့အကွဲတစ်ခုကိုဦးနေဝင်ကလုတ်ခဲ့တယ်ဒီချစ်တီကိစ္စနဲ့ပတ်သက်ပြီးတော့အဲ့ဒီစနေတကြပြတန်းစာအုပ်ဒီမှာသူတို့ရဲ့သင်တန်းတွေမှာလုပ်ခဲ့တဲ့အခါမှာအိန္ဒိယနေသူတို့လှုပ်ထားတဲ့အကွဲကိုအဲ့ဒီအသီးကိုကျွန်တော်တို့ပြည်သူတွေအားလုံးစားခဲ့ကြတယ်။အဲ့ဒီအသီးကိုကနာတော့ကဦးတန်းရွှေလက်ထက်မှာဖောက်ခွဲတယ်။ပြည်သူတွေစားခဲ့ကြတယ်။အယက်သားအစိုးရလက်ထက်မှာဒီအခုဒီနေ့အာဏာကိုယူလိုက်တဲ့ကျော်ပိုင်ရှင်ကြီးများဖောက်ခွဲတယ်။အဲ့ဒီအသီးကိုပြည်သူတွေယူစားတယ်။အဲ့ဒီအသီးကို NLD ကလည်းယူစားတယ်ဒေါအောင်ဆန်းစုကြည်လည်းယူစားလိုက်ပြီတယ်ဘာဖြစ်လို့လဲ NLD ဒီပြည်သူရဲ့ထောက်ခံမှုကိုယူရမှာဖြစ်တဲ့အတွက်ပြည်သူတွေကဒီအသီးကိုကြိုက်နေရင် NLD ဒီပြည်သူကိုဆက်ကျင်ပြီးတော့တွားလို့မရဘူးအဲ့တော့တချို့ပြည်သူရဲ့ကိစ္စရဲ့များသည် NLD ရဲ့စဉ်းစားဖို့ကိုပါအပြောင်းလဲဖြစ်သွားစေတာ NLD တွားနေတဲ့မူဝါဒအပြောင်းလဲတွေကိုပါသွားစေတာပြောချင်တာကအဲ့ဒီချိန်မှာအဲ့ဒီအိန္ဒိယຫນွေဘွားတွေကိုလွှတ်တော်မတ်လုပ်ရင်ပြည်သူကမဲမပေးဘူးဆိုတော့ရှုတော့ကနေပြီးတော့လွှတ်တော်မတ်မလုပ်ဘူးသွား NLD ကိုတိုင်ရွေးချယ်လိုက်ရတာဘာဖြစ်လို့လဲပြည်သူကဒီအသီးကိုကြိုက်နေတာ။အဲ့ဒီအသီးကလည်းကျောပိုင်ရှင်ကြီးမြတ်ကစနစ်တကျဖန်တီးထားတဲ့အသီးဖြစ်နေလို့ဒီနေ့ပြည်သူကလည်းဆဲဆိုတာပြောမှကြိုက်တာမျိုးကိုမလုပ်ပါနဲ့ပြည်သူကိုတိုင်ကဆဲမှကြိုက်တယ်ပပစစပြောမှကြိုက်တယ်ဟာမျိုးမလုပ်ပါနဲ့အဲ့ဒီအသီးကိုမစားကြပါနဲ့ဒါဆိုရင်အဲ့ဒီအသီးကိုစားတဲ့အတွက်ပြောတဲ့လူတွေကအဲ့လိုပြောလာတာကျွန်တော်သွားကျင်တဲ့စာရသောလူတော်ကိုအဲ့လိုဆဲဆုံမှုတွေနဲ့သွားလို့မရပါဘူးမှန်တယ်သူတို့မှအပြစ်ရှိတယ်သူတို့မတရားလုပ်တယ်ကမှန်တယ်တခြားနည်းနဲ့ကျွန်တော်တို့ချင်းကပ်လို့ရတာဒီအများကြီးပါပြောချင်တာကလူပတ်ဝန်းကျင်အတိုင်းဝိုင်းကြီးကို polarization လို့ခေါ်တဲ့နှစ်ဖက်အစွန်ရောက်အောင်သွားပြီးမှသွားတဲ့ဒီမိုကရေစီကိုကျွန်တော်တို့မလိုချင်ပါဘူးအဲ့ဒီဒီမိုကရေစီကလည်းဘရော့မှာခိုင်ခက်တဲ့ဒီမိုကရေစီဖြစ်လာဖို့မရှိပါဘူးဒါကိုကျွန်တော်ကဆိုလိုချင်တာအဲ့တော့ပြည်သူများအနေနဲ့အားလုံးသောလူများအနေနဲ့အဲ့ဒီမျိုးအခန်းချင်းကနေသွားတဲ့ခါမှာဒါဒီဒီအလော့ခဏလေးပါဒီဖုန်းလေးကိုကျွန်တော်ခိုင်ပြစီခဏလေးနော်အဲ့တော့ကျွန်တော်ဒါလေးကိုခြားပြချင်တာပါဆိုလိုချင်တာကကျွန်တော်တို့ပြောနေတဲ့သမိုင်းကြောင်းတွေကျွန်တော်တို့သွားနေတဲ့လမ်းကြောင်းတွေအားလုံးဒီဒါတွေအားလုံးဒီသမိုင်းမှာအဲ့တော့ဒီသမိုင်းကြောင်းကိုကျွန်တော်တို့သွားနေတာဖြစ်တဲ့အတွက်ကျွန်တော်တို့သွားနေတဲ့လမ်းကြောင်းဒီအမှန်ပါကျွန်တော်တို့ဒီဒီမိုဒီစနစ်ကိုအမှန်တကယ်သွားမှာဒုနီလကောင်မဲ့ကျွန်တော်တို့ဒီကျွန်တော်သွားနေတဲ့လမ်းကြောင်းအရာနိုင်ငံတကာနဲ့ကျွန်တော်တို့ဒီအတူရှင်တွဲပြီးသွားနေရမှာဖြစ်တဲ့အတွက်ဒါမျိုးကိစ္စရများဟာကျွန်တော်တို့သွားနေတာအမလူအမယာဖြစ်တာဒီနိုင်ငံတကာမှာရဲ့အမလူအမယာဖြစ်တာဒီရှိမယ်ကျွန်တော်တို့လည်းရှိတာပဲတို့တော့လေကျွန်တော်တို့တွေသူတို့ရဲ့အကူအညီတွေလိုအပ်နေတာဖြစ်တဲ့အတွက်
ကျွန်တော်တို့ရဲ့စီးယုံတာအားနည်းလို့ပဲသွားနေရတဲ့ပုံစံနဲ့ကျွန်တော်ဆက်သွားပြီးတော့နိုင်ငံတကာကကိုယ့်ကိုထောက်ခံလာနိုင်လက်ခံလာနိုင်တဲ့အခင်းကျင်းမျိုးကနေသွားမှာဖြစ်တဲ့အတွက်တချို့ကိစ္စရပ်များဟာအထူးသတိထားဖို့လိုအပ်ပါတယ်ပြောချင်တာကကျွန်တော်တို့လမ်းမနေတာတခုမှကျွန်တော်မပြောဘူးကျွန်တော်သွားနေတာအမှန် NUG သွားနေတာအမှန်ဒါပေမဲ့အထူးသတိထားဖို့ရှိတဲ့ကိစ္စရပ်ကိုပြောချင်တာကျွန်တော်တို့ဒီကြုံပိုင်ရှင်ကြီးများကိုနိုင်ကိုနိုင်မှာဘာဖြစ်လို့လဲကျွန်တော်တို့ဒီအမှန်တရားကိုသွားနေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီအမှန်တရားဒီအမှန်တရားပြောနေတာကိုဒီကျွန်တော်တို့အမှန်ဘက်ကယက်တီတာဖြစ်တဲ့အတွက်ဒီအမှန်တိုင်းကျွန်တော်တို့သွားကိုသွားအောင်ပါသို့တော်လေကျွန်တော်တို့ပြည်သူတွေကိုယ်တိုင်ကဒီလိုမျိုးဒီဘယ်လိုပြောမလဲပြောဆိုနေတဲ့ဟာများကိုကြိုက်နေလို့ပြောတဲ့လူကပြောရတာလေပြည်သူကမကြိုက်ဘူးနားမတော်ဘူးဆိုဘယ်သူမှမပြောရတော့ဘူးလေအဲ့ဒါမျိုးနဲ့ကျွန်တော်တို့ဒီကျွန်တော်တို့သွားနေတဲ့သာယာသောလူပောင်ကိုယနေ့တည်းကစတင်ပြီးကျွန်တော်တို့ကစလက်လှမ်းမှုလိုအပ်တာကျွန်တော်ထောက်ပြခဲ့သလိုပဲဒီအသီးကိုကျွန်တော်တို့ကိုယ်တိုင်စားခဲ့ပြီးဒါလေဘာသူမှမဟုတ်ဘူးဘာဖြစ်လို့ကျွန်ပိုင်ရှင်ကြီးများကဒီအသီးကိုတမင်ဖန်တီးပေးခဲ့တာကျွန်ပိုင်ရှင်ကြီးများကကျွန်တော် AI ပညာလိုပဲဟိုတတိယကျွန်တော်ရှင်းပြသလိုပဲ AI ပညာကလည်း Facebook မှာဒီပြဿနာပဲ AI ကနေပြီးတော့ဒီ Facebook ကနေပြီးတော့ပြည်သူတွေကိုရွေးချယ်ရွေးချယ်နေဒီ Facebook ကလူတွေရဲ့အုံနောက်တွေကို brainwash လုပ်တယ်လို့ဖြစ်ခဲ့တယ်လို့တို့အုပ်ဆွဲဆွဲမှုတွေဖြစ်နေတယ်လို့ပဲကျွန်တော်တို့ကိုအုံနောက် brainwash အလုပ်ခံထားခဲ့ရတာကျွန်တော်တို့တွေကိုတစ်ဖက်ကိုတို့မရောက်ရအောင်လုပ်ပေးခဲ့တာကိုကျွန်တော်တို့ကစားလိုက်တဲ့ခံမှာ NLD ပါတီကလည်းနိုင်ငံရေးပါတီဖြစ်တဲ့အတွက်သူ့ပါတီဝင်များကထောက်ခံမှုမရမှာဘူးလေစိုးရိမ်တဲ့အခါမှာသူတို့ရွေးချယ်တဲ့လမ်းကြောင်းတွေပါတချို့ဥစ္စာတွေကတချို့စံတွေ value တွေနဲ့ဝေးကွာသွားတာတွေရှိတယ်။ထို့နည်းလည်းကောင်းမယ်ယနေ့လေကျွန်တော်တို့ဒါမျိုးကိုဟိုဘက်ကအစွန်းကိုဒီဘက်ကိုယူလာပြီးဒီဘက်ကိုထပ်လုပ်တာမျိုးမလုပ်ဘဲနဲ့မှန်ကန်တဲ့လီလန်းနဲ့ emotion မှာပါပဲကျွန်တော်တို့ဒီမှန်မှန်ကန်ကန်ဒီစနစ်ကိုလက်မခံဘူးသူတို့အုတ်ချုပ်မှုကိုလက်မခံဘူးသူတို့ကိုအသိမှတ်မပြုဘူးကိုကြိုက်တဲ့အစိုးရဖြစ်တဲ့ကို NUG အစိုးရကိုပဲထောက်ခံမယ်အဲ့ဒီကနေပဲ NUG အစိုးရနေပြည်သူလူကြဲတဲ့ပြည်သူအုပ်ချုပ်ရေးကိုပဲသွားမယ်အဲ့ဒီပြည်သူအုပ်ချုပ်ရေးကိုသွားမှဖြစ်တဲ့မှန်မှန်ကန် NUG အစိုးရအလုပ်လုပ်လို့ရအောင်ကျွန်တော်တို့လိုအပ်တဲ့ဝင်ငွေတွေထောက်ပံ့မယ်အစိုးရကိုအခွန်ဆောင်မယ်အဲ့ဒါနေ NUG အစိုးရလည်းမှန်မှန်ကန်လမ်းကြောင်းနဲ့သွားမယ်အဲ့ဒီချိန်မှာကျွန်တော်သွားတဲ့မှန်မှန်ကန်လမ်းကြောင်းကိုလည်းခဏတော့မှန်မှန်ကန်ခုခံမှုတွေရတဲ့စဉ်စူးစီးမှုရှိတဲ့ကုတ်တော်ကွန်တက်တွေကိုလေးစားလိုက်လာတဲ့တပ်မတော်ကြီးတစ်ခုကနေတပ်မတော်ချင်းတပ်မတော်ချင်းလက်နက်ကင်အဖွဲ့ချင်းရင်ဆိုင်ပြီးမှသွားမယ်လမ်းကြောင်းကနေသွားပြီးတော့နိုင်ငံတကာနဲ့အတူတပြိုင်တည်းကျွန်တော်တို့ခြိတက်ကြမယ်နိုင်ငံတကာမှာဖြစ်နေတဲ့ကိစ္စရပ်များကိုလည်းကျွန်တော်တို့မျက်ခြေမပြတ်ပဲနဲ့ယနေ့ဆိုရင်လည်းနိုင်ငံတကာမှာဒီကမ္ဘာလုံးဆိုင်ရာကိစ္စရပ်တွေနဲ့ဒီရာသီဥတုပြောင်းလဲမှုမှာပြောတဲ့အထက်မှာကျွန်တော်ပြောနေတဲ့ cash ပါတယ် coal ပါတယ်ငွေပါတယ်တောင်ပြူသေးကိစ္စပါတယ်အဲပြီးတော့ကားဆိုတဲ့ဟာပါတယ်ကားကိုလက်စီအဲကျွန်တော်တို့ဒီဟိုရက်စက်ကားပြောင်းတဲ့ကိစ္စပြီးတော့တက်ပင်နေပြန်ဆိုင်ဖို့အော်ကျွန်တော်တို့နိုင်ငံကလူတွေလုပင်နေတာကတက်ပင်ဆိုင်လို့ရတယ်။အဲကြောင့်အိမ်တိုင်းလူတိုင်းလူတိုင်းကတက်ပင်ဆိုင်ပေးကြရင်နိုင်ငံတကာမှာကွာနေတဲ့အခင်းချင်းကလည်းမြန်မာနိုင်ငံဆိုအခုလိုအခက်အခဲကာလမှာတော့လုပ်နေတဲ့ဘက်ကနေနိုင်ငံတကာကိုမျက်ခြေမပြတ်ပဲနိုင်ငံတကာကိစ္စရပ်များကိုလည်းကြီးတက်နေတယ်။ဒါမျိုးတွေနဲ့ကျွန်တော်တို့ဒီမှန်မှန်ကန်ကန် emotional မှာပါပဲစီးစင်းတဲ့ကြ brain mind blowing ပေါ့brain ကို mind ကို blowing လုပ်ပြီး mind ကိုဥနောက်တွေကိုကျွန်တော်တို့အသုံးချပြီးအဲ့ဒီကတော့ကျွန်တော်တို့ရဲ့ mindset တွေကိုပါအာနာရှင်များဖန်တီးခဲ့တယ်အာနာရှင်များပြောင်းလဲခဲ့တယ်ကျွန်တော်တို့ဒီရဲ့ mind တွေကျွန်တော်တို့ရဲ့အတွေးအခေါ်တွေကိုအာနာရှင်များကပြောင်းပြီးခဲ့တာ brain wash လုပ်ခဲ့တာအဲ့ဒီအတွေးအခေါ်များအတိုင်းကျွန်တော်တို့ဆက်မသွားဘဲနဲ့အတက်နိုင်ဆုံးထိထိကျောင်းကျောင်းနဲ့ကျွန်တော်တို့ဒီမှန်ကန်တဲ့ဘက်ကရက်တည်ပြီးသွားမယ်ဆိုရင်ကျွန်တော်တို့အောင်ခွင့်နိုင်ကုန်နိုင်မှာယနေ့လည်းနိုင်နေတယ်နောက်လည်းနိုင်ကုန်မှာဒါပေမဲ့ပြက်ပြက်သားသားနိုင်ဖို့ဟတ်ပါပါဖြစ်တဲ့တနိုင်ငံလုံးကိုထိန်းချုပ်ဖို့ဆိုတဲ့နေရာမှာတော့ပြောစရာတွေအများကြီးရှိတယ်။ဒါပေမဲ့ဒါကိုသက်ဆိုင်ရာအစိုးရဖြစ်တဲ့ယုံကြည်ပါ။အမေရိကန်အစိုးရကိုလည်းယုံကြည်ပါ။ပြောချင်တာကသူတို့ယက်တီချက်တွေအခုဒီမက်ဆာရီဂျစ်ဆန်လာတဲ့ကိစ္စတွေသူတို့ဒီကျွန်တော်တို့ပြည်သူဘက်ကပဲယက်တီတာ။သူတို့မှာချင်းကပ်ပုံနီးလိုမျိုးစုံနဲ့သူတို့ချင်းကပ်နေတာဖြစ်တဲ့အတွက်သူတို့ဒီအမြဲတမ်းကျွန်တော်တို့ဘက်ကပဲယက်တီတာ။မှန်ပါလေဇတိနေရတာများနေပြီပြည်သူတွေခံစားနေရတာများနေပြီအမှန်ပါပဲသို့တော်လေအဲ့ဒီဇတိနေရတာအလုံးဒီသူတို့ဘက်ကလုံနေတာကျွန်တော်တို့ကအဲ့ဒါမဖြစ်အောင်တားနေတာလုံနေတဲ့လူတွေကဆက်ပြီးလုံနေတာအဲ့ဒီလုံနေတဲ့လူတွေကိုကနတော့ mindset ဘလို့ရင်းနေနေဒီပုံမှန်သိနေတဲ့အတွေးခေါ်များရဟိုတနေ့ရလို့သူတို့နဲ့ပူပေါင်းချင်းဟိုရုပ်ရှင်ပြုဆောင်တယ်သူတို့နဲ့တွေ့ချင်းဒါမျိုးကိစ္စတွေကိုပြည်သူများကရှောင်ကျင်ရမှာပြည်သူများကထုတ်ပြောရမှာဒါတွေအားလုံးဒီကျွန်တော်တို့ရဲ့ mindset တွေနဲ့ပလီပလာမလုပ်ပဲကျွန်တော်ပုံမှန်ရက်တည်ရမယ်အထူးသဖြင့်ဒီဖရုသာဝစကားများကိုပြောဆိုနေတဲ့ဟာများကိုအားမပေးကြပါနဲ့အဲ့ဒီလူများနဲ့အတက်နိုင်ဆုံးကင်းကွက်ကွာနေပေးပါဒါဒီကျွန်တော်တို့တော်လိုင်းရေးကိုအယောင်ဆိုးစေမယ်ကျွန်တော်သွားနေတဲ့မှန်ကန်တဲ့ NUG အစိုးရကိုအယောင်ဆိုးနိုင်တဲ့ကိစ္စရပ်များဆိုတာကိုကျွန်တော်ကပြောကြားလို့ရင်းအားလုံးကိုမင်္ဂလာပါ
အားလုံးကိုမင်္ဂလာပါမကြမ်းမှာလဲကျွန်တော် YouTube မှာလွှင့်ပါဦးမယ်မင်္ဂလာပါခင်ဗျာမင်္ဂလာ